ထားနာခြင်းတွေအများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premium Coffee ပေါ့ Premium Coffee ရဲ့ပြီးပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဒါနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premium Coffee ဒီရာဆုအဆင့်ပြည်ခတ်တိုက်ခိုက်မှုရစေရေးဆိုင်ရာကုသွယ်စောင့်ကြည့်ရေးကော်မတီ JMC အတွက်အိန္ဒိယတန်ယုံကနေသာသာမော်တော်ယာဉ်ဆက်စီးလူဒန်းတဲ့အခမ်းအနားကိုဒီဇင်ဘာလ15ရက်နေ့ကရန်ကုန်မြို့ NRPC မှာပြုလုပ်ခဲ့ပါတယ်။ဒီလိုမျိုးတရုတ်နိုင်ငံကလည်းမော်တော်ယာဉ်တွေလူဒန်းတာရှိဖို့တလို့အိန္ဒိယနိုင်ငံအနေနဲ့တော့ပထမဆုံးအကြိမ်လူဒန်းတာဖြစ်ပါတယ်။ GMC မှာတော့အခု GMC U ပေါ့ဒီ GMC S 5ရုံးပေါ့ဒီ GMC L 2ရုံးရှိပါတယ်။ဒီအကောင်လုံးရုံးအားလုံးကိုဒီကားတွေအကောင်လုံးဖြန့်ဝေပြီးတော့သုံးဆွဲသွားမှာဖြစ်ပါတယ်။ကျွန်တော်တို့ GMC အနေနဲ့ကတော့ဒီပုံမတီတွေအနေနဲ့ဒီပုံမှန်အစည်းအဝေးတွေဒါစစ်ဆောင်ရတာရှိပါတယ်။ GMC S တွေ area မှာဒီတိုင်းနဲ့သူတို့လူထုတွေ့ဆုံပွဲပေါ့နော်။ Public presentation သူတို့တွားတာရှိပါတယ်။အဲ့လိုတွားတဲ့ခါကျတော့ကျွန်တော်တို့ဟိုလုပ်ငန်းစဉ်အတွက်လည်းအများကြီးထောက်ပူဖြစ်ပါတယ်။ကျွန်တော်တို့ GMC ရဲ့လုပ်ငန်းစဉ်နောက်တစ်ခုဖြစ်တဲ့ CCTV ပေါ့နော်။ CCTV ဆိုရင်လည်းဒီ committee ဝင်တွေဖွဲ့စည်းတွားတာဖြစ်ပါတယ်။ဒီလိုအချိန်လေးချိန်ကာလဆိုရင်လည်းလက်ရှိလူထမ်းတဲ့ကားတွေနဲ့လည်းတွားလာတာတော်တော်လေးကိုအစီအတီချောမှုမှာဖြစ်တဲ့အတွက်ဒီကားတွေရကြအားဖြင့်ကျွန်တော်တို့လုပ်ငန်းစဉ်လေးမှာအများကြီးထောက်ပံ့ဖြစ်ပါတယ်ဒီပွဲကိုအိန္ဒိယတန်မာနဲ့ဒုတိယဘိုလ်ချုပ်ကြီးရပြည်တော်လည်းတက်ရောက်ခဲ့ပြီး GMC ကိုလူဒန်းတာဟာတိခတ်တိုက်ခိုက်မှုရဆယ်ရီလုပ်ငန်းစဉ်အတွက်ဒီတန်အထောက်အကူပြုစေတာမျိုးမဟုတ်ပဲနိုင်ငံရေးဆွေးနွေးပွဲတွေအောင်မြင်ရေးအတွက်လည်းအထောက်အကူဖြစ်စေမယ်လို့ဒုတိယဘိုလ်ချုပ်ကြီးရပြည်ကပြောခဲ့ပါတယ်GMC လုပ်ငန်းစဉ်အနေနဲ့လိုအပ်ချက်ကတော့တိတ်မရှိဘူးလို့ဗိုလ်မှူးကြီးဝဏ္ဏအောင်ကပြောခဲ့ပါတယ်လက်ရှိတော့ဒီ facility နဲ့ပတ်သက်ပြီးတော့ဒီလိုအပ်ချက်ကတော့တိတ်တော့မရှိပါဘူးဗျကျွန်တော်ဒီလုံလုံလုံကြီးရဲ့အပေါ်မှာပဲကျွန်တော်လုတ်ကင်တဲ့အပေါ်မှာပဲဒီတွေ့ရတဲ့အခက်အခဲကိုဖြေရှင်းသွားလို့ရပါတယ်လက်ရှိဒီထောက်ကူပစ္စည်းအနေနဲ့ကတော့ဒီလောက်ထိကျွန်တော်လိုတာမရှိပါဘူးဗျလုပ်ငန်းလမ်းညွှန်တွေအတိုင်းပါပဲကျွန်တော်ဒါအစည်းအဝေးတွေတော့ဒါပုံမှန်ကျင်းပမှာဖြစ်ပါတယ်လာတော့အနေနဲ့ကတော့ကျွန်တော်ဒီအစည်းအဝေးတွေတော့ခဏပေါ့နော်ခိတ္တကျွန်တော်တို့ဟိုဘာပေါ့ဆိုင်းငံ့ထားပြီးတော့လုတ်တာရှိပါတယ်ချို့ GMC S ကရင်တို့ GMC ရဲ့တနင်္လာယူတို့မှာတော့ပုံမှန်ပြုတ်လို့လည်းရှိပါတယ်